ကဲအားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပေါ့နော် Microsoft Office Excel 2016ထဲမှာကျွန်တော်ဒီ border လေးတွေကိုဘယ်လိုမျိုးဆွဲမလဲပေါ့နော်သင်ခန်းစာလေးကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာအသေးစိတ်ရှင်းပြပေးတော့မှာဖြစ်ပါတယ်ဒီမှာကျွန်တော်ဆွဲထားတဲ့နမူနာ border လေးကတော့ဒီborder ကိုနေပြီးတော့ဟိုပေါ့နော်အနီရောင် line တန်းနဲ့ယူထားတယ်အဲ့မှာ style လေးတွေထည့်ထားတယ်နောက်ပြီးတော့စလုံးလေးတွေကိုလေဒီဇိုင်းလေးလုပ်ထားတယ်နောက်တော့ဒီဘက်မှာဆိုတာ Raptor Mask Center လေးလုပ်ထားပေးတာเนาะဒီသင်ခန်းစာထဲမှာကြတော့ဒီသင်ခန်းစာကိုတေချာလေးကြည့်ပြီးလို့လုပ်တတ်တော့ပြီဆိုရင်တော့ AC ရဲ့တဝက်လောက်ကိုဇာဆွဲနိုင်တော့မှာပေါ့နော်ကြက်တာဆိုရင်တော့ကျွန်တော်တို့အစ intro လေးနည်းနည်းရှင်းပြစရာလေးတော့ရှိသေးတာပေါ့နော်ဥပမာကျွန်တော်တို့လည်းဒီမျိုးနံပါတ်ရိုက်တဲ့အခါမှာ100ဆိုပြီးတော့ရိုက်ထည့်မယ်ပြီးရင်အကုန်လုံးဒီဘက်မှာဆွဲထားတာပေါ့နော်နမူနာလေးပေါ့နော်အဲ့ဒါကိုကျွန်တော်တို့ဆွဲချလိုက်မယ်ဆွဲချတဲ့အခါမှာကြတော့ပုံမှန်ဆိုရင်ဒီနေရာမှာဆဲခွဲလေးကအဖြူရောင်လေးပေါ့နော် pointer လေးကအဖြူရောင်လေးဖြစ်နေတယ်အဲ့ဒါကိုဒီပေါ်မှာတင်လိုက်လို့ရှိရင်အနက်ရောင်လေးဖြစ်တော့မယ်အဲ့လိုမျိုးအနက်ရောင်လေးဖြစ်လာပြီဆိုရင်တော့ကျွန်တော်တို့အောက်ကိုဆွဲချလိုက်လို့ရှိရင်အကုန်လုံး100လေးတွေဖြစ်100ပေါ့နော်နံပါတ်100ပေါ့နော်100ခန်းလေးတွေအကုန်လုံးဝင်တော့တယ်ကဲနောက်ထပ်တစ်ခုကကျွန်တော်တို့ဗာတွေရိုက်လို့ရလဲဆိုတော့ဒီဆဲခွဲထင်းမှာ1 3 5ပေါ့နော်အဲ့လိုမျိုးမာဂနန်လေးတွေပဲရိုက်ချင်တယ်ဆိုရင်လေကျွန်တော်တို့ဒီနေရာမှာမာဂနန်လေးတွေကိုဆက်လက်မှတ်ပေးရမယ်အပေါ်ကနေဖြစ်ပြီးတော့အောက်ကိုဆွဲချလိုက်ပါဆွဲချပြီးတော့ဒီအောက်ကိုဆွဲချလိုက်ပါဒါဆိုရင်တော့1 3 5 9 10 11 12 15 19 ဆိုပြီးတော့မာဂနန်တွေကိုအကုန်လုံးသူက automatic ရှာရေးပေးတော့မှာဖြစ်တယ်။ကဲနောက်ထပ်တစ်ခုကကျွန်တော်တို့ဒီနေရာမှာစုံကနံပေါ့နော်2 4 6ဆိုပြီးတော့ပေးမယ်2 4 6ပေါ့နော်2 4 6ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီစုံကနန်းလေးတွေကိုအောက်ကိုဆွဲချပေးတော့မယ်ဒါဆိုရင် Excel က automatic ဒီစုံကနန်းလေးတွေကို2 4 6 8 10 12 14 16 18 20ဆိုပြီးတော့စုံကနန်းလေးတွေကိုသူကဖော်ပြပေးတော့မယ် automatic ပေါ့နော်မြန်မာလိုလေးရိုက်လို့ရတာပေါ့နော်နောက်ထပ်တစ်ခုကကျွန်တော်တို့ဒီနေရာမှာ seeking ပေါ့နော် SEA seeking ပေါ့နော် seeking မှာ SEAGAME seekingနော် seeking ကဘယ်နှခုနှစ်မှာကြာလဲဆိုရင် seeking က2000နဲ့ဘယ်လောက်မှကြာတော့လဲဆိုတော့ seeking 2012 2012လာမသိဘူးနော်2012ဆိုပါတော့နော်2012နောက်တစ်ခုက seeking ကနောက်ထပ်လာမယ် seeking ကစင်နှစ်မှာတစ်ကြိမ်ဆိုတော့ seeking 2022ပေါ့နော်2012နောက်ထပ်စင်နှစ်ဆိုတော့2022ကြိုက်တာဆိုရင်နောက်တော့ကျွန်တော်တို့ဒီနှစ်ခုကိုဆက်လက်မှတ်မယ်နောက်ထပ်ဘာတွေကိုရှာပေးတော့မလဲဆိုရင်2032မှာတစ်ကြိမ်လုံးမယ်2032မှာတစ်ကြိမ်လုံးမယ်2052 62 92 82 92ဆိုပြီးတော့အဲ့လိုမျိုးတွေရှစ်က seeking ဆိုတဲ့စာကတော့ဒီတိုင်းပေါ့နော်နောက်ကနံပါတ်လေးတွေကိုသူက automatic ပြောင်းပေးတော့မယ်ကြက်တာဆိုရင်တော့သူကအဲ့လိုမျိုးလေးတွေကိုလေသူကတက်ချက်ပေးတယ်ပေါ့နော်ကဲသူကလုပ်ပေးတာကတော့အများကြီးရှိတယ်ကြက်တာဆိုရင်ဒီကောင်လေးတွေမှာကြက်တာဆိုရင်အခုကျွန်တော်တို့ဒီဘက်ကဇာတ်ပုံစံမျိုးကိုဒီနေရာမှာဆွဲပြပေးတော့မယ်ကြက်ဒီဘက်မှာ100လေးတွေရိုက်ထားတယ်အဲ့လိုဆိုရင်ဒီဘက်ကဟိုလောလောဆယ်delete နဲ့နှိပ်လိုက်မှာပေါ့နော် delete ပေါ့နော် keyboard က delete နှိပ်ရင်ရပါတယ်ကြက်ဒီဘက်မှာကျွန်တော်တို့ဒီမှာ1 2 3 4 5 6အဲ့လိုမျိုး number လေးတွေတက်ချင်တယ်အဲ့ခါကျတော့ဒီနေရာမှာ right click ထောက်ပြီးတော့ insert ဆိုတာရှိတယ် column လေးတစ်ခုယူလိုက်တယ်
insert column မှာကျွန်တော်တို့နံပါတ်ရိုက်ထည့်မယ်1 2ပေါ့နော်1 2ပြီးရင်တော့2ဒီနှစ်ခုကို1 2ဆိုတာဆက်နှစ်ခုကို slash မှတ်တာမှတ်ပြီးတော့အောက်ကိုဆွဲချလိုက်မယ်တက်တာဆိုရင်တော့1 2 3ကနေ10ထိရောက်တော့မယ်ပေါ့နော်ဒါဆိုရင်ဒီပုံစံကတူလာပြီပေါ့နော်နောက်ထပ်တစ်ခုက150ဆိုတာဒီမှာရိုက်ထားတယ်မိမိတို့ကြိုက်နေတဲ့ကနေကိုလည်းရိုက်ထည့်လို့ရတယ်ပြီးရင်အကုန်လုံး150ဆွဲချလိုက်မယ်ပြီးရင်ဒီဘက်မှာ20ဆိုပြီးတော့ရိုက်ထားတယ်20ကိုကျွန်တော်တို့ကဆွဲချလိုက်တယ်မိမိတို့ကြိုက်နေတဲ့ကနေကိုလည်းရိုက်ထည့်လို့ရတယ်နောက်ထပ်တစ်ခုက300ဆိုပြီးတော့ရိုက်ထည့်ထားတယ်မိမိတို့ကြိုက်နေတဲ့ကနေကိုလည်းရိုက်ထည့်လို့ရတယ်ကျွန်တော်တို့က300ဆွဲချလိုက်မယ်ဒါကတော့နမူနာလုပ်ပြတာဖြစ်တဲ့အတွက်မိမိတို့ကြိုက်နေတဲ့နံပါတ်လေးတွေကိုရိုက်ထည့်နိုင်တယ်50အောက်ကိုကျွန်တော်ကဒီမှာနမူနာဆွဲချလိုက်တယ်အောက်ကိုဆွဲချလိုက်တယ်ဒါဆိုရင်50ဒီစာကတော့တူသွားပြီအထက်မှာနံပါတ်ရိုက်ထည့်ထားတဲ့နံပါတ်လေးတွေတူသွားပြီတက်တာဆိုရင်တော့ဒီလိုမျိုးဇေယျကွက်ကဘယ်လိုမျိုးယူလို့ရလဲဆိုတော့ကျွန်တော်တို့ off border ပေးထားမယ် off border ကဲဒါဆိုရင်တော့ဒီဘက်မှာ border လေးတွေကဘာတွေကွာခြားမှုတွေရှိနေလဲဒါဆိုရင်ဒီဘက်မှာ border ကအနီရောင်ဖြစ်ပြီးတော့ဒီဘက်မှာ border ကတော့အနက်ရောင်ဖြစ်နေတယ်ဒီမှာအသေးစိတ်ဒီအနိကကြီးကြီးပေါ့နော်ဒါကတော့အနီရောင် border line style လေးတွေနဲ့ဒီဘက်မှာကြတော့အနက်ရောင် border line style ကမရှိဘူးရိုးလှုပ်ထည့်ထားတာပေါ့နော်ကဲဒါဆိုရင်တော့အဲ့ဒါလေးတွေကိုဘယ်လိုလုပ်လို့ရလဲဆိုတော့ select မှတ်ပေးရမှာဖြစ်ပါတယ် select မှတ်ပြီးတော့ကျွန်တော်တို့ border ထဲကိုဝင်မယ် border ပေါ့နော်အဓိကတော့ဒီဇေယျကွက်လေးဒီမှာ border ဆွဲတဲ့အောင်အတွက်သင်ပေးတာဖြစ်တဲ့အတွက် border ကိုပဲဦးစားပေးပြီးတော့ပြောတော့မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ border ကနေပြီးတော့အောက်ကိုဆင်းသွားလို့ရှိရင်line style ဆိုတာရှိတယ်နော် line style ကဘယ်လိုမျိုးယူမလဲကျွန်တော်တို့ဒီမှာနမူနာယူထားတဲ့အတိုင်း line style လေးတွေဒီမှာရှိနေတယ်အဲ့ line style တိုင်းယူမယ်ဆိုရင်တော့မိမိတို့ကြံနေတဲ့ဒီမှာ line style လေးတွေကိုရွေးပေးနိုင်တယ်ကျွန်တော်ကတော့ဒီပုံစံမျိုးကိုဒီသင်ခန်းစာထဲမှာရွေးမှာပေါ့နော်ရွေးပြီးရင်ကျွန်တော်တို့ဒီနေရာမှာ all border တစ်ချက်နှိုက်လိုက်လို့ရှိရင် line style ကဝင်သွားပြီဖြစ်ပါတယ်နော်ဝင်သွားပြီဆိုရင်တော့ line color ကဒီမှာအနီရောင်ရွေးထားတယ်ကျွန်တော်ကတော့ဒီမှာ line color ကိုနောက်တစ်မျိုးရွေးပေးမယ်အဲ့မှာ line color ဆိုပြီးတော့ရှိတယ် line color ဆိုတဲ့နေရာမှာအစိမ်းရောင်ရှိတယ်နောက်ပြီးတော့ဒီမှာ purple ရှိတယ်ဒီမှာနှိပ်လိုက်လို့ရှိရင် purple ကဝင်တော့မယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ line color ကိုအနီရောင်ရွေးမယ် all border နှိပ်လိုက်လို့ရှိရင်အနီရောင်လေးဝင်တော့မယ်ကြည့်တာဆိုရင်တော့ပုံစံနှစ်ခုကဒီမှာတူလာပြီပေါ့နော်တူသွားပြီပေါ့နော်ကဲနောက်ထပ်တစ်ခုကဘာရှိလဲဆိုရင်ကျွန်တော်တို့ number အသေးစိတ်ဆိုတာကိုဒီမှာရိုက်ထည့်ရမယ်ဒီကနေဒီထည့်ကို select မှတ်မယ် raptor mask center လောက်တက်ဖို့လိုပါတယ် raptor mask center နော် raptor mask center ကဘာကြောင့်လောက်ရလဲဆိုတော့ကျွန်တော်တို့ဒီနေရာမှာဆဲအကွက်တွေအများကြီးကိုပေါင်းတယ်လို့ခေါ်တာပေါ့နော် raptor mask center တက်တာဆိုရင်တော့ဒီနေရာမှာ numbering အသေးစိတ်ဆိုတာကိုရိုက်ထည့်ပါမယ် numbering u n b e r i n g numbering အသေးစိတ်ပေါ့နော်အသေးစိတ်ကိုရိုက်ဖို့အတွက်ဒီမှာ bamis ကိုရွေးမယ်ရွေးပြီးတော့ဒီဘက်မှာ zoji ပေါ့နော် zoji z a w g ပါနော် zoji ပြီးရင်ဒီမှာ bamis ကိုရွေးမယ်အသေးစိတ်ပေါ့နော်အသေးစိတ်ဆိုပြီးတော့ရိုက်ထည့်လိုက်မယ်ဟုတ်ပြီဒါဆိုရင် numbering အသေးစိတ်ကရသွားပြီသူ့ကိုဒီလိုမျိုးအထူအကြီးလုံးမယ်ပေါ့နော်အဲ့လိုဆိုရင်ဘိုးကိုနှိပ်ပေးရမယ် keyboard ပါဆိုရင်တော့ control b နော် control ရယ် b ရယ်ကိုနှိပ်ပေးရမှာဖြစ်ပါတယ်ဘိုးပေါ့နော်အကြီးလုံးမယ်ဆိုရင်ဒီနေရာမှာ increase font size ကိုနှိပ်ပေးရမှာဖြစ်ပါတယ်သို့မဟုတ်ဒီမှာနံပါတ်ကိုရွေးလို့ရပါတယ်28ပေါ့နော်ဒါဆိုရင်ဒီပုံစံမျိုးရတော့မယ်နောက်ထပ်တစ်ခုကသူ့ကိုတစ်စောင်းလုံးမယ်ပေါ့နော်တစ်စောင်းလုံးမယ်ဆိုတော့ဒီနေရာမှာ angle counter clockwise ဆိုတာရှိတယ်အဲ့ဒါကြတော့တစ်စောင်းလေးလောက်တာပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကပုံမှန်အနေထားကိုထားမယ်ပေါ့နော်ပြန်နှိပ်လိုက်ကဲသူ့ကိုဘိုးရဲ့ idly ဆိုတာဒီတလိုင်းလေးမှာပဲစောင်းလေးလုံးမယ်အဲ့ဒါကြတော့ idly ခေါ်တာပေါ့နော် idly keyboard ပါဆိုရင်တော့ control ရဲ့ i ရဲ့ပေါ့နော်ဒီမှာလေးသူပြပေးထားပါတယ် control i နော်ဘို့တင်မယ်ဆိုရင်တော့ control b ပေါ့နော် keyboard ပါဆိုရင်တော့ control b ကိုနှိပ်ပြီးတော့ဒီနေရာမှာဆိုရင်တော့ဒီခလုံးလေးကိုနှိပ်လိုက်ပေါ့နော်နောက်တစ်ခုက underline တားမယ် underline ဆိုတော့ control u နော် control u ကြည့်တာဆိုရင်ဒီပုံစံမျိုးတူသွားပြီပေါ့နော်ကဲနောက်တစ်ခုကသူကဒီနေရာမှာရေးထားတာ numbering အသေးစိတ်ဒီနေရာမှာကြတော့ numbering အသေးစိတ်ကို
ကြတော့ဒီ number range ပေါ့နော်အဲ့လိုမျိုးပုံစံလေးနဲ့ဒီဘက်မှာ number range ဆိုတဲ့ပုံစံလေးနဲ့မတူဒါ capital letter ဒါကတော့ပုံမှန်ပေါ့နော်ပုံမှန် letter လို့ခေါ်တာပေါ့နော်အဲ့ဒါကိုကျွန်တော်တို့တွေ capital ပြောင်းမယ်ပေါ့နော်all caps ပြောင်းမယ်ဆိုရင် font ထဲကိုဝင်မယ် font ထဲကိုဝင်လိုက်တဲ့အခါမှာကြတော့ capital letter ကဒီမှာကြည့်မယ် alignment alignment မှာပါရှိလဲ number font font မှာ strike through ရှိမယ် border fill protection เนาะအဲ့လိုမျိုးပါလားမပါလားဆိုတော့မပါဘူးပေါ့နော်ကြည့်တာဆိုရင်နောက်ထပ်တစ်ခုကဒီနေရာမှာသူ့ရောအကုန်လုံးပဲအကြီးရေးမယ်ဆိုရင်သူနဲ့တူစေအောင်ပေါ့နော်သူနဲ့တူအောင်အတွက်ဒီမှာပြန်ပြီးတော့ English ကိုရွေးမယ် NUMBERRING numbering ပေါ့နော် numbering ဒါဆိုရင်ဒီဘက်နဲ့တူအောင်ရေးတတ်တော့ပြီပေါ့နော်မိမိတို့လိုချင်တဲ့ပုံစံကိုဒီအိတ်ဆေးမှာရေးနိုင်မှတာလျင်အိတ်ဆေးကိုကျွမ်းကျင်တယ်လို့ပဲပြောမှာပေါ့နော်ကြည့်တာဆိုရင်နောက်ထပ်တစ်ခုကပါတယ်ရှိသေးလဲဆိုရင်ဒီဘက်မှာ number ရဲ့ US ရဲ့ UK ရဲ့ number ဆိုတာဒီကောင်လေးရဲ့ number လို့ခေါ်တာပေါ့နော်အဲ့မှာကျွန်တော်တို့ကဒီပုံစံမှာပုံစံလေးတစ်ခုပြောင်းကျင်တယ် all border ပေးမယ် all border ဆိုတဲ့နေရာမှာline style မှာ original ထားပေးလိုက်မယ်နော် original ထားပြီးတော့ all border ပေးမယ်နောက်တစ်ခုက color ကိုလည်းကျွန်တော်တို့ကပြန် change မှာပေါ့နော် line color မှာ automatic ထားမယ်ဒီကောင်လေးကိုနှိပ်မယ်ရပြီဒါဆိုရင်တော့ဒီနေရာမှာ number NOပြီးရင်ဒီဘက်မှာ US UK EU Euro PRC နောက်ပြီးတော့ French ပေါ့နော် FRENCH French Switzerland SWID Z Switzerland ZERLAND Switzerland နော်ဒီပုံစံမျိုးအဲ့ဒါလေးတွေကိုကျွန်တော်တို့ကဒီပုံစံမျိုးဖြစ်အောင်တစ်စောင်းလေးဖြစ်အောင်ပေါ့နော်အဲ့ဒါမျိုးပြောင်းကျင်နေဆိုရင်တော့ဒီကနေပြီးတော့ select မှတ်ပေးရမှာဖြစ်ပါတယ် select မှတ်တဲ့နေရာမှာတစ်ချက်နှိပ်မယ်ပြီးရင်ဒီနေရာမှာကျတော့ shift လေးနဲ့နှိပ်လိုက်တယ်ဒီအစားမှာတစ်ချက်နှိပ်မယ်ပြီးတော့အဆုံးမှာ shift လေးကိုနှိပ်လိုက်တယ်အဲ့လိုမျိုး select မှတ်လို့ရတယ်လို့ကျွန်တော်တို့ဒီလိုမျိုးဖြည့်ဆွဲleft click လေးကိုဖြည့်ဆွဲတော့လို့ရှိရင်လေဒီလိုပုံစံမျိုး select ပေးလို့ရတာပေါ့နော်ပြီးမှပဲဒီ home tab ရဲ့အောက်မှာရှိနေတဲ့ AB ဆိုတဲ့နေရာမှာ counter clockwise ကိုပြောင်းလိုက်လို့ရှိရင်ဒီလိုပုံစံမျိုးရလာမှာပေါ့နော်ကြည့်တာဆိုရင်သူ့ကိုလည်းကျွန်တော်တို့အကြီးယူမယ်အကြီးလုပ်လို့ရတာပေါ့နော်အဲ့လိုဆိုရင်ဒီနေရာမှာ20နဲ့20လောက်ပဲထားမယ်နော်20ထားမယ်ပြန်နောက်ထပ်လိုချင်တဲ့အနေအထားလေးတွေကိုပြင်ပြီးတော့ပြန်ရှက်လို့ရတာပေါ့နော်ဒီဘက်ကိုနည်းနည်းထပ်ပြီးတော့လုပ်မယ်ပြီးရင်ဒါကပုံစံလေးတွေကတော်တော်ဆင်လာပြီအဲ့ဒါလေးတွေတစ်ခါ bold တင်လိုက်မယ် bold ပေါ့နော် bold ကြည့်တာဆိုရင်ဒီအခုဒီစာတန်းလေးကဒီမှာ2တန်းဖြစ်နေတယ်စာတန်းလေးက2တန်းဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ကဒီနေရာမှာစာတန်း2တန်းကဘယ်လိုရိုက်လို့ရလဲဆိုရင်ကျွန်တော်တို့ order ရဲ့ဒီနေရာမှာပေါ့နော်အခုဆိုရင် raptor mask center နော် raptor mask center လောက်လိုက်လို့ရှိရင်ဒီနေရာမှာသူကဘာဖြစ်လဲဆိုရင်ဒီလိုပုံစံမျိုးဖြစ်တော့နော်ဒီမှာလည်းအဲ့လိုမျိုးပါပဲပြန်ပြီးတော့ control z နဲ့ပဲဆုပ်လိုက်မယ်ကဲတာကို raptor mask center လောက်လိုက်မယ်နော် raptor mask center သူ့ကို sign နေသေးပါမယ် sign နေသေးမယ်ဒီလိုပုံစံမျိုးတူလာပြီပေါ့နော်sign နေပြန်သေးပါမယ်16လောက်ပေါ့နော်ဒါဆိုရင်ပုံစံလေးကတူသွားပြီပေါ့နော်ဒီပုံစံတူသွားပြီသူ့ကိုအကြီးရိုက်မယ်ဆိုရင်တော့ကျွန်တော်တို့တွေနောက်ဒီထင်းမှာ font ထင်းမှာရှိလား alignment ထင်းမှာရှိလားဆိုတာကြည့်ရအောင် font subscript superscript strike through ဒါပဲရှိမှာနော် normal font
Bo cái đó rồi cho nó đi phải cả bông này miêu này đồ đồเลยนี่sẽ làm gì bọn nóนี่sẽ làm gì rồi đi phải mà currency tiền cái đáเลยđể xí đấy đã US က currency ကတင်ကြတာဘယ်လိုမျိုးလဲဆိုတာကိုကျွန်တော်တို့ဒီကနေ shift ကိုနှိပ်ပြီးတော့ select မှတ်တယ် select မှတ်ပြီးတော့ဒီနေရာမှာရှိနေတဲ့ number ထည့်မှာပေါ့နော် home ကောင်းတဲ့ရဲ့အောက်မှာ number ဆိုတာရှိတယ်အဲ့မှာ United States ဆိုတာရှိတယ်ဒါကဒီလိုပုံစံမျိုးဖြစ်တယ်နောက်တစ်ခုကဒီဘက်ကို select မှတ်တယ် UK ပေါ့နော် UK က United Kingdom တင်ကြတာဖြစ်တယ်နောက်တစ်ခုက Euro ပေါ့နော် Europe ပေါ့နော် Europe မှာ Europe ကြတော့ဒီလိုတင်ကြတာလေးငွေကြေးမှာအသုံးပြုတယ်PRC ဆိုတာတော့ Chinese ပေါ့နော် Yuan ပေါ့နော် Chinese တင်ကြတာဖြစ်တယ်ဒါကြတော့ French Switzerland နော် French French ဒါအဲ့လိုမျိုးတင်ကြတာဖြစ်တယ်ပေါ့နော်အရင်တော့ဒါ2010မှာတော့ကျွန်တော်တို့ဆွဲထားတာပေါ့နော် FR ဆိုပြီးတော့ဒါအခုနောက်ပိုင်းကဒီလိုပုံစံမျိုးတွေဖြစ်လာတယ်ပေါ့နော်ကဲနောက်ထပ်တစ်ခုကဒီနေရာမှာကျွန်တော်တို့က100ရဲ့နောက်မှာ .00 ဆိုပြီးတော့ပါတယ်ဒါကြတော့100.00 မပါဘူးပေါ့နော်ကဲဒါဆိုရင်တော့100.00ရဲ့နောက်မှာကျွန်တော်တို့ကနောက်ထပ်ဒီနေရာမှာဒါကြတော့ decrease decimal ဆိုတာကတော့သူညာပေါ့နော် decrease decimal သူညာထက်ချောတာပေါ့နော်ဒီမှာဆိုရင်ပုံမှန်ဆိုရင်တော့ဒီဘက်မှာ100ပေါ့နော်ဒီဘက်မှာကျတော့100ရဲ့နောက်မှာ .00 ဆိုပြီးတော့နှလုံးတင်ငင်းနဲ့နှစ်ခုတိုးနေတယ်အဲ့ဒါကို decrease လုံးမယ်ချောချလိုက်မယ်မရှိတော့ဘူးဒါဆိုရင်ဒီပုံစံမျိုးတူသွားပြီကြက်တာကတော့ကျွန်တော်တို့ဒီကောင်ရဲ့နောက်မှာ0 3လုံးရှိနေတယ်150.000 3လုံးဖြစ်နေဒီမှာကျတော့နှလုံးပဲရှိတယ်အဲ့ဒါကိုတစ်လုံးထပ်တိုးမယ်ဆိုရင်တော့ဒီဘက်မှာ increase decimal เนาะ increase decimal ကိုနှိပ်လိုက်လို့ရှိရင်သူညာတစ်လုံးထပ်တိုးလာမယ်ဒီမှာပေါ့နော်သူညာတစ်လုံးထပ်တိုးလာမယ်နောက်ထပ်တစ်ခုနှိပ်လိုက်လို့ရှိရင်သူညာတစ်လုံးထပ်တိုးလာမယ်ပြန် short မယ်ဆိုရင်တော့ဒီဘက်မှာထပ် short လို့ရတယ်ဒါဆိုရင်တော့ဒီဘက်နဲ့အတူတူဖြစ်သွားပြီပေါ့နော်ဒီဘက်မှာ20မှာလည်းဒီတိုင်းပဲနောက်300မှာကြတော့လေဒီတိုင်းပဲဆိုတော့မပြောပြတော့ဘူးเนาะ90ရဲ့နောက်မှာလည်းဒီတိုင်းပဲဆိုတော့မပြောပြတော့ဘူးပေါ့နော်သူကဒါဆိုရင်ဒီဇာတ်ကွက်လေးကိုဆွဲတမ်းလိမ့်မယ်လို့လည်းယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုဖိုင်တင်ခန်းစာလေးကိုကြံနေတဲ့တဲ့ဆိုရင် like comment and share များဖြင့်အားပေးနိုင်ပါတယ်ဒီတင်ခန်းစာလေးတွေကိုဗာရောင်း line ပေါ်မှာ online ပညာဒါနအဖြစ်သင်ပေးရတယ်ဆိုတော့ကျွန်တော်တင်ထဲမှာလာပြီးတော့တင်ထဲမတက်နိုင်တဲ့ညီကိုမောင်နှမတွေအကြောင်းသူအကြောင်းသားတွေအတွက်ဒီတင်ခန်းစာလေးတွေကိုဗီဒီယို record အတန်ဖမ်းပြီးတော့ line ပေါ်မှာတင်ပေးရခြင်းဖြစ်ပါတယ်အားလုံးကျင့်ပါချမ်းသာရပါစေ